Hello, my Minglava. MHK Technical Network and choose by Sonoti video Maro, website Google, theme don't you video, Laguza below design to Amnes route, no view much valley. Sonoti Julia, like Billy Lavo, domain hosting web video ma, website Google, and easy Amlu, free website Google, and if you know the Julia, like Billy Lana, say Julia. Web website Google free domain free hosting web website Google continueပြောပြပေးထားပါတယ်။ Okay ကျွန်တော်တို့ဒီ web website ကို design ပြုလုပ်ဖို့အတွက်ကျွန်တော်တို့ appearance တွေကိုသွားပြီးတော့ကျွန်တော်တို့ theme ကိုသွားလိုက်ပါမယ်။ theme ကိုသွားပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ add new ဆိုတာလေးကို click လုပ်လိုက်ပါ။ပြီးရင်ကျွန်တော်တို့ဒီဘက်ဘေးမှာရှိတဲ့ search box ထဲမှာကျွန်တော်တို့ဒီမှာမိအသုံးပြုမဲ့ theme ကိုရိုက်ထည့်လိုက်ပါမယ်။ကျွန်တော်ဒီမှာ extra နဲ့လုပ်ပြမှာဖြစ်တဲ့အတွက်ကျွန်တော် extra ဆိုပြီးရိုက်လိုက်ပါ extra ဆိုပြီးရိုက်လိုက်လို့ရှိရင်ကျွန်တော်ဒီမှာ extra ဆိုပြီးတော့ကျွန်တော်တို့လိုချင်တဲ့ theme လေးကဒီ theme လေးပဲဖြစ်ပါတယ်ဒီ extra ဆိုတဲ့ဥစ္စာလေးကိုကျွန်တော် website မှာအသုံးပြုဖို့အတွက်ကျွန်တော် install ဆိုတာလေးကို click လုပ်ရမှာဖြစ်ပါတယ် Okay ကျွန်တော်တို့ဒီမှာ install ပြုလုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီထိပ်မှာအမှန်ကြီးလေးနဲ့ install ဆိုပြီးပေါ်နေပါတယ်ကျွန်တော်တို့ဒီ theme ကိုကျွန်တော်တို့ရဲ့ website ကို design ပြုလုပ်တဲ့အခါမှာအသုံးပြုဖို့အတွက်ကျွန်တော်တို့ဒီမှာ active ဆိုတာလေးကိုပြုလုပ်ပြရမှာဖြစ်ပါတယ် active ကို click လုပ်လိုက်ပါ active ကို click လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ thank you for installing extra ဆိုပြီးပေါ်နေပါတယ်ဒီအောက်မှာကျွန်တော်တို့ get started ဆိုတဲ့ဥစ္စာလေးရှိပါတယ်ကျွန်တော်တို့ get started ဆိုတာလေးကို click လုပ်ပြီးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီ extra ဆိုတဲ့ theme ကိုကျွန်တော်တို့ရဲ့ website မှာအသုံးပြုဖို့အတွက် active ပြုလုပ်နေတာဖြစ်ပါတယ်ကျွန်တော်တို့ extra ဆိုတဲ့ theme ကိုကျွန်တော်တို့ edit ပြုလုပ်ပြီးတဲ့အခါမှာကျွန်တော်တို့ဒီ page ကိုရောက်ပါမယ်ဒီမှာကျွန်တော်တို့ Elementor ဆိုတာကိုရွေးရမှာဖြစ်ပါတယ်ကျွန်တော်တို့ Elementor ကို click လုပ်လိုက်ပါမယ်ဒီ Elementor ထဲမှာကျွန်တော်တို့ဒီမှာ theme တွေအများကြီးရှိပါတယ်ဒီထက်ကနေမှာကိုကြိုက်တဲ့ theme ကိုရွေးပြီးတော့ကြတော့မိမိတို့ website မှာအသုံးပြုနိုင်ပါတယ်ဒီထိပ်မှာရှိတဲ့ premium ဆိုတဲ့ဥစ္စာလေးကိုကျွန်တော်တို့သုံးမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဒီ theme ကိုအသုံးပြုဖို့အတွက်ပတ်စံပေးပြီးတော့အသုံးပြုရမှာဖြစ်ပါတယ်ဒီဘက်ဘေးမှာဘာမှမပါတာလေးတွေကိုအသုံးပြုမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ free အသုံးပြုလို့ရပါတယ်ကျွန်တော်ဒီဥစ္စာလေးတစ်ခုနဲ့စမ်းပြပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ website ကိုဘယ်လိုပုံစံမြင်ရမလဲဆိုတာကျွန်တော်တို့ကြည့်လို့ရမယ်တရားကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဥစ္စာလေးကို import to complete site ဆိုတာလေးကိုကျွန်တော်တို့ click လုပ်ရမှာဖြစ်ပါတယ်ကျွန်တော် theme လေးနဲ့ရွေးကြည့်လိုက်မယ်ကျွန်တော်ဒီ theme လေးကိုအသုံးပြုပြပါမယ်ကျွန်တော်ဒီ theme ကိုဘယ်လိုမြင်ရမလဲဆိုတာကြည့်ရင် scope bar လေးနဲ့ကျွန်တော်ဒီဥစ္စာလေးကိုအောက်ကိုနည်းနည်းဆွဲကြည့်လို့ရပါတယ်ဒီ theme မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအစုံပါပါတယ်ဒီအောက်မှာ map တွေလည်းပါတယ်ဒီမှာကျွန်တော်တို့ brand name တွေလည်းထည့်လို့ရမယ် business hour တွေလည်းထည့်လို့ရမယ်ဒီ theme လေးမစိုးဘူးလို့ထင်ပါတယ်ဒီ theme ကိုကျွန်တော်တို့ website မှာအသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ import complete site ဆိုတာလေးကို click လုပ်ရမှာဖြစ်ပါတယ်ကျွန်တော်ဒီမှာရွေးရပါတယ်ဘယ်ဟာကိုရွေးမလဲဆိုလို့ကျွန်တော် beginner ကိုပဲရွေးလိုက်ပါမယ် pairing website for ဆိုတာတော့ကျွန်တော်ဒီမှာ pair အတွက်အသုံးပြုမှာလဲ company အတွက်အသုံးပြုမှာလား client အတွက်အသုံးပြုမှာလားဆိုရင် myself အတွက်ပဲရွေးလိုက်ပါမယ်ပြီးရင်ကျွန်တော် next ကိုလုပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်ဒီမှာ to get access the exclusive starter template themes and updates to enter the detail below တဲ့ကျွန်တော်ဒီမှာကျွန်တော်တို့ရဲ့ name ကိုထည့်ပေးရမှာပါပြီးရင်ကျွန်တော်ဒီမှာ work email ထည့်ပေးရပါမယ်ကျွန်တော်ဒီမှာ work email ထည့်ပေးလိုက်ပါမယ်ကျွန်တော်ဒီ email လေးပဲထည့်ပေးလိုက်မယ်ပြီးရင်တော့ကျွန်တော်ဒီမှာ submit and start importing ဆိုတာလေးကို click လုပ်ပေးလိုက်ပါနောက်ဒီမှာကျွန်တော်တို့ email ကိုတစ်ချက်သွားပြီးစစ်ခိုင်းနေပါတယ်ကျွန်တော်စစ်ကြည့်လိုက်ပါမယ်ပြီးရင်ဒါကတော့ကျွန်တော်တို့ဒီမှာ installing plugin နဲ့ကျွန်တော်တို့ဒီ website ကို design လုပ်တဲ့အခါမှာကျွန်တော်တို့အသုံးပြုဖို့အတွက် plugin တွေကို install လုပ်နေတာဖြစ်ပါတယ်ဒီသူ install process တခုလုံးမပြီးမချင်းကျွန်တော်တို့ဒီ internet ပိတ်မဖြစ်ဖို့နဲ့ဒီ browser ကနေထွက်မဖြစ်ဖို့အတွက်ကျွန်တော်တို့ဒီမှာသူသတိပေးထားပါတယ်ကျွန်တော်တို့ဒီ installing system က a few minutes တဲ့မိနစ်အနည်းငယ်ကြာမယ်လို့ပြောထားပါတယ်ကျွန်တော်ခဏစောင့်ပြီးလိုက်ပါမယ်
ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ website တွေကိုဒီ extra ဆိုတဲ့ theme တွေကနေပြီးတော့ကျွန်တော်တို့ဒီအစွမ်းမှာကျွန်တော်တို့ရေးထားတဲ့ design ကိုကျွန်တော်တို့ဒီ website တွေကို successfully imported ဆိုပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ website ကိုထည့်ပြီးသွားပြီလို့ပြောထားပါတယ်ကျွန်တော်တို့ရဲ့ website ကိုသွားကြည့်အောင်ဒီမှာဆိုလို့ရှိရင်ဒါကျွန်တော်တို့ design တွေ theme တွေပြုလုပ်ခင်ရတာကျွန်တော်တို့ website ဖြစ်ပါတယ်ကျွန်တော်တို့ဒီ theme လေးထည့်ပြီးသွားတဲ့အခါမှာကျွန်တော်တို့ရဲ့ website ကိုဘယ်လိုမြင်ရလဲကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ refresh လုပ်လိုက်ပါမယ်ကျွန်တော်တို့ဒီမှာ refresh လုပ်လိုက်တဲ့အခါမှာကျွန်တော်တို့ရဲ့ site ကဘယ်လောက်တောင်ပြောင်းလဲသွားလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမြင်ရမှာဖြစ်ပါတယ်အစွမ်းတော်ဥစ္စာနဲ့တခြားစီဖြစ်သွားပါပြီကျွန်တော်တို့ဒီမှာအများကြီးပါပဲကျွန်တော်တို့ဒီ theme နဲ့မှာပါတဲ့ဥစ္စာတွေကျွန်တော်တို့အကုန်လုံးမြင်နေရပါပြီကျွန်တော်တို့ဒီ WordPress website တစ်ခုကို coding နဲ့ programming နဲ့ဘာမှသိစရာမလိုဘဲနဲ့ကျွန်တော်တို့ theme တစ်သုံးပြုပြီးတော့ဒီလိုလွယ်ကူစွာကျွန်တော်တို့ရဲ့ website ကို design လုပ်လို့ရပါတယ်ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ရဲ့ဒါဆိုရင် home ကျွန်တော်ဒီမှာ about page ကိုသွားကြည့်ပါမယ်ကျွန်တော်ဒီမှာ about page လည်းပါပါတယ် about as လည်းပါပါတယ်ဒီမှာကျွန်တော်တို့ဒီမှာအပြည့်အစုံကျွန်တော်တို့ရဲ့ website တစ်ခုလုံးကိုကျွန်တော်တို့ဒီမှာတစ်ခါတည်းပဲအသုံးပြုလို့ရနိုင်ပါတယ်ကျွန်တော်တို့ဒီထိပ်မှာကျွန်တော်တို့ဒီမှာရှိတဲ့ brand name တို့ဒီမှာ home about service content ဒီမှာ emergency call တွေဒီမှာကျွန်တော်တို့ဒီ button တွေကျွန်တော်တို့ဒီအရာတွေရှိပါတယ်ကျွန်တော်တို့ဒီကောင်လေးတွေပါတဲ့တန်းကိုကျွန်တော်တို့ header section လို့ခေါ်ပါတယ်ဒီအောက်ကဥစ္စာတွေကိုကျွန်တော်တို့ header section ရဲ့အောက်မှာရှိတဲ့ကျွန်တော်တို့ဒီ content တွေကိုပြင်ကျင်နေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ home နဲ့ဒီ content ကိုပြင်ကျင်နေဆိုရင်ကျွန်တော်တို့ home ကို click လုပ်ပြီးတော့ကျွန်တော်တို့ဒီမှာ edit with elementor ဆိုတာလေးကို click လုပ်လိုက်ပါဒီမှာဆိုရင်ကျွန်တော်တို့ section နှစ်ခုမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီဘက်ဘေးမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ editor section တွေဖြစ်ပါတယ်ကျွန်တော်တို့ဒီဘက်ဘေးမှာရှိတဲ့ section တွေကိုကျွန်တော်တို့ဒီဘက်ကိုကျွန်တော်တို့ဒီလိုဆွဲပြီးတော့ကျွန်တော်တို့ဒီ website ကိုပဲဖန်တီးထားတာဖြစ်ပါတယ်ကျွန်တော်တို့ဒီဘက်ဘေးမှာရှိတဲ့ editor တွေကိုအသုံးပြုပြီးတော့ blank website ကနေကျွန်တော်တို့ဒါမျိုး website လေးဖန်တီးနေလို့လည်းကျွန်တော်နောက်ဗီဒီယိုမှာကျွန်တော်တင်ပေးသွားပါမယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ header section တွေကနေပြီးတော့ကျွန်တော်တို့ဒီ home တွေကဒီကောင်တွေကိုပြင်ကျင်တဲ့အတွက်ကျွန်တော်တို့ဒီမှာကျွန်တော်တို့ပြင်လို့ရပါတယ်ကိုကြိုက်တဲ့စာတွေကျွန်တော်တို့ဒီမှာပြင်ပြီးတော့ရေးလို့ရပါတယ်ကျွန်တော်ဒီမှာရိုက်လိုက်မယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဘာမှပြုလုပ်စရာမလိုပဲနဲ့ကျွန်တော်ဒီမှာကိုယ့်ရဲ့ website ကိုလွယ်ကူစွာ design ပြုလုပ်ပြီးတော့ကျွန်တော်ဒီထိပ်မှာရှိတဲ့ content တွေကိုလည်းကျွန်တော်ပြင်လို့ရပါတယ်ကျွန်တော်ဒီအောက်မှာရှိတဲ့စာတွေကိုပြင်နေတယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီမှာကာစာလေးချပြီးတော့ကျွန်တော်ရိုက်ချင်တဲ့စာလေးတွေကိုကျွန်တော်ဒီမှာရိုက်လိုက်လို့ရပါတယ်ဒီမှာကျွန်တော်တို့ဒီမှာပြင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ပြင်နေတာတွေပြင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ update ဆိုတာလေးကို click လုပ်ပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ home ထဲကနေပြီးတော့ကျွန်တော်တို့ home ထဲမှာရှိတဲ့ကျွန်တော်တို့ content တွေကိုပြင်တာဖြစ်ပါတယ်ကျွန်တော်တို့ဒီမှာကျွန်တော်တို့ update ပြုလုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့ website ကိုပြန်ပြီးတော့သွားကြည့်ပါမယ်ဒီမှာကျွန်တော်အစောမှာပြင်ထားတဲ့စာရေးလည်းဒီမှာရောက်နေပြီဖြစ်ပါတယ်ဒီတိုင်းပဲကျွန်တော်တို့ဒီအောက်မှာရှိတဲ့ section တွေကိုလည်းကျွန်တော်အစောမှာပြသလိုပဲဒီပြင်ကျင်တဲ့ section ကိုကျွန်တော်တို့ edit with elementor တွေကနေပြီးတော့ကျွန်တော်တို့ဒီမှာပြင်ကျင်တဲ့စာတွေပြင်လို့ရပါသေးတယ်နောက်ကျွန်တော်တို့ about page တွေကပြင်ကျင်နေဆိုရင်လည်းပြင်လို့ရတယ် service တွေကပြင်ရင်လည်းပြင်လို့ရတယ် content ကပြင်လဲလာရတယ်ကျွန်တော်တို့ဒီမှာဒီဖုန်းနံပါတ်တွေပြင်ကျင်နေဆိုရင်လည်းပြင်လို့ရပါတယ်ကျွန်တော်တို့ဒီ header section မှာရှိတဲ့ကျွန်တော်တို့ရဲ့ဒီစာတွေကိုပြင်ကျင်နေဆိုလို့ရှိရင်တော့ကျွန်တော်တို့ edit with elementor နဲ့ပြင်လို့မရပါဘူးကျွန်တော်တို့ဒီမှာ customize ဆိုတဲ့ဥစ္စာလေးနဲ့ပြင်မှာရမှာဖြစ်ပါတယ်ကျွန်တော် customize ဆိုတဲ့ဥစ္စာလေးကို click လုပ်လိုက်ပါမယ်ကျွန်တော်တို့ဒီဘက်ဘေးမှာရှိတဲ့ကျွန်တော်တို့ဒီမှာ header beta လေးကိုသွားပါမယ် header beta လေးကိုသွားလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ set site title and logo ဆိုတဲ့ကိုသွားလိုက်ပါမယ်ဒီမှာကျွန်တော်တို့ logo ထည့်ချင်တယ်ဆိုရင်ထည့်လို့ရပါတယ်ဒီမှာကျွန်တော်တို့ brand name ဆိုတာလေးပြောက်သွားပြီဖြစ်ပါတယ်ဒါ remove လုပ်လိုက်တဲ့အတွက်ပါကျွန်တော်တို့ဒီမှာ logo ထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ upload file အနေနဲ့လည်းထည့်လို့ရတယ်ကျွန်တော် media library မှာရှိရဆိုရင်လည်းရတယ် free image တွေ UV ထည့်မယ်ဆိုရင်လည်းရတယ်ကျွန်တော်
ဒီ file ထဲမှာရှိတဲ့ဥစ္စာလေးယူပြီးထည့်လိုက်ပါမယ်ကျွန်တော်ဒီကောင်လေးခဏထားလိုက်မယ်သူ့ရဲ့ဒီ image dimension က180 60 pixel ဖြစ်ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမှာ slash ဆိုတာလေးကို click လုပ်ပေးလိုက်ပါပြီးရင်ကျွန်တော်ဒီထဲမှာရှိတဲ့ဥစ္စာလေးပဲကျွန်တော်တို့ရဲ့ site မှာပုံမှာဖြစ်ပါတယ်ဒီအပြင်မှာရှိတဲ့ site တွေကကျွန်တော်တို့ပုံမှာမဟုတ်ပါဘူးဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကိုအပြည့်ပေါ်ခြင်းလဲဆိုရင်ဒီကောင်လေးကိုနည်းနည်း switch ချပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်တို့လိုချင်တဲ့နေရာဒီထားပြလိုက်ပါပြီးရင် crop image လုပ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ထည့်လိုက်တဲ့ logo လေးကကျွန်တော်တို့ဒီနေရာမှာလာပြီးတော့ပေါ်နေပြီဖြစ်ပါတယ်ကျွန်တော်တို့ရဲ့ logo width ဒီမှာအချင်းကျယ်လုပ်လို့ရမယ်ကျွန်တော်တို့ logo ပဲ site ထားခြင်းလဲကျွန်တော်တို့ထားခြင်းတဲ့ site ထားလို့ရတယ်ပြီးရင်တော့ကျွန်တော်တို့ဒီ logo ကိုကျွန်တော်တို့ထားတော့မှာဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ click publish ဆိုတဲ့ဥစ္စာလေးကို publish လုပ်ပေးလိုက်ပါဒီမှာကျွန်တော်တို့ရဲ့ website ကိုပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ software ထည့်ထားတဲ့ logo လေးကဒီမှာပေါ်နေပြီဖြစ်ပါတယ်ကျွန်တော်တို့ customer တွေကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ software ကျွန်တော်တို့ပြင်မဲ့ home တို့ဒီ content တို့ဟိုဟာတို့ဆိုတဲ့ဥစ္စာတွေကကျွန်တော်တို့ဒီမှာ menu ဖြစ်ပါတယ် menu တွေကိုသွားပြီးတော့ကျွန်တော်တို့ပြင်ရမှာဖြစ်ပါတယ် menu တွေကိုသွားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ view all location ဆိုတာလေးကို click လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ primary menu ဆိုတဲ့ဥစ္စာကိုကျွန်တော်တို့ဒီမှာ edit menu ဆိုပြီး click လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီ home ကိုပြင်နေတယ်ဆိုရင် home ကို click လုပ်လိုက်ပါကျွန်တော်တို့ဒီမှာ about ကိုပြင်ရင် about ကို click လုပ်လိုက်ကျွန်တော်တို့ဒီမှာ content ကိုပြင်နေတယ်ဆိုရင်ကျွန်တော်တို့ဒီမှာ content မှာကျွန်တော်တို့ click လုပ်ရမှာဖြစ်ပါတယ် content ကိုပြင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပြင်လိုက်မယ်ကျွန်တော်တို့ဒီလိုပြင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ publish ကို click လုပ်ပြီးလိုက်ပါကျွန်တော်တို့ publish ကို click လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ website ကိုသွားကြည့်ပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ software ဒီနေရာမှာ content ဆိုတာရှိပါတယ်ကျွန်တော်တို့ဒီမှာပြင်လိုက်တဲ့အတွက်ကျွန်တော်တို့ဒီမှာ call for help ဆိုပြီးပြင်လို့ရပါတယ်ဒီနေ့တိုင်းမှာပဲကျွန်တော်တို့ဒီ header section မှာရှိတဲ့ကျွန်တော်တို့ရဲ့ဒီ content တွေကိုပြင်လို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာ page တွေဘယ်လိုဖန်တီးရမလဲဆိုတဲ့ဥစ္စာဖြစ်ပါတယ် page တွေဖန်တီးဖို့အတွက်ကျွန်တော်တို့ဒီမှာ new တွေကိုသွားပြီးတော့ကျွန်တော်တို့ page ကိုသွားလိုက်ပါမယ် next ကို click လုပ်ပေးလိုက်ပါဒါကိုလည်း next step လုပ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ဒီမှာ get started ဆိုတာရှိပါတယ်ကျွန်တော်တို့ဒီမှာ add title ဆိုပြီးကျွန်တော်တို့ရဲ့ title ရေးပါမယ်ကျွန်တော်တို့ဒီလိုရေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ edit with elementor ဆိုတာလေးကို click လုပ်ပေးလိုက်ပါကျွန်တော်တို့ဒီမှာဒီလိုနေရာကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာရှိတဲ့ editor တွေကိုအသုံးပြုပြီးတော့ကျွန်တော်တို့လိုချင်တဲ့ဥစ္စာတွေကိုကျွန်တော်တို့ဒီဘက်ကနေဒီဘက်ကိုဆွဲထည့်ပြီးတော့ကျွန်တော်တို့ရဲ့ page ကိုဖန်တီးမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ဒီ page ကကျွန်တော်တို့လိုချင်တဲ့ဒီမှာ text ကိုရိုက်လိုက်ပါရိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ1490တွေကိုပြန်သွားလိုက်ပါပြီးရင်ကျွန်တော်တို့ဒီ tutorial ဆိုတဲ့အောက်မှာကျွန်တော်တို့ image ထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ image ထည့်လို့ရတယ် video ထည့်ခြင်း video ဆွဲထည့်လို့ရတယ်ကျွန်တော်တို့ဒီမှာ button တွေထည့်ခြင်းနဲ့ဆိုလို့ရှိရင်လည်း button တွေထည့်လို့ရတယ်ကျွန်တော်တို့ဒီမှာအများကြီးပါပဲကျွန်တော်တို့ကိုထည့်ခြင်းတဲ့ဥစ္စာမှန်အများအကုန်ဒီမှာကျွန်တော်တို့ဆွဲထည့်လို့ရပါတယ်တက်ပုံထည့်ခြင်းနဲ့ဆိုရင်တက်ပုံတွေကိုဆွဲပြီးတော့ကျွန်တော်တို့ဒီ section ထဲမှာထည့်လိုက်မယ်ဆိုရင်တက်ပုံထည့်လို့ရပါတယ်ကျွန်တော်တို့ဒီတက်ပုံကိုကျွန်တော်တို့ပြောင်းခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ပြောင်းလို့ရပါတယ်ကျွန်တော်တို့ဒီမှာတက်ပုံထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ choose image ဆိုတာလေးပေါ်နေပါတယ်ဒီကောင်လေးကို click လုပ်ပြီးတော့ကျွန်တော်တို့ရဲ့ဒီမှာရှိပြီးသား file တွေထည့်မယ်ဆိုရင်လည်းရတယ်ကျွန်တော်တို့ဒီထဲမှာရှိတယ်ကျွန်တော်တို့ကိုကြိုက်တဲ့ပုံရှိတယ်ဆိုရင်လည်းထည့်လိုက်လို့ရတယ်ဒါမှမဟုတ်မိမိဆွဲထားတဲ့ပုံကိုပိုင်ဆွဲထားတဲ့ပုံရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီဥစ္စာလေးကို click လုပ်ပြီးတော့ select file ဆိုပြီးတော့ကျွန်တော်တို့ဒီမှာကိုထည့်ခြင်းတဲ့ file ရှိတယ်ဆိုရင်ထည့်လို့ရပါတယ်ထည့်ခြင်းတဲ့ file ကိုဒီလိုပေါ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ insert media ဆိုတာလေးကို click လုပ်ပြီးလိုက်ပါပြီးရင်ဒီမှာကျွန်တော်တို့ထည့်ထားတဲ့ဒီမှာပုံလေးပေါ်နေပြီဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ဒီမှာထပ်ပြီးတော့ကျွန်တော်တို့ဒီမှာထပ်ပြီးထည့်ခြင်းသေးတယ် image ပြင်နောက်ထပ် video တွေလည်းထည့်ခြင်းသေးတယ်ဆိုရင်လည်းစောတော့လိုပါကျွန်တော်တို့ဒီ video ကြားလေးကိုဆွဲပြီးတော့ကျွန်တော်တို့ရဲ့ဒီဘက်ဘေးမှာရှိတဲ့ပေါင်လေးတွေကိုဆွဲထည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာလိုချင်တဲ့ဥစ္စာလေးတွေကျွန်တော်တို့ထည့်လို့ရပါတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီမှာကိုပြင်နေတာတွေအကုန်လုံးပြင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ publish ဆိုတာလေးကို click လုပ်ပြီးလိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ဒီ page ကဘယ်လိုနေလဲဆိုတာသွားကြည့်ဖို့တော့ကျွန်တော်တို့ဒီမှာ have a look ဆိုတာလေးကို click လုပ်ပြီးလိုက်ပါဒီမှာကျွန်တော်တို့ software ဖန်တီးထားတယ်ကျွန်တော်တို့ရဲ့ဒီမှာ page title ရှိမယ်
ပြီးရင်ကျွန်တော်တို့ဒီမှာထည့်ထားတဲ့ကျွန်တော်တို့ image ရှိမယ်တရားဒါတွေကတော့ကျွန်တော်တို့ပြီးမှနောက်ကြည့်လို့ဒီမှာကျွန်တော်တို့တစ်ဆင့်ချင်းပြင်ပြပေးသွားပါမယ်ကျွန်တော် home ထဲကိုပြန်သွားလိုက်ပါမယ်ဒီမှာကျွန်တော်တို့အစောမှာပြင်ထားတဲ့အတိုင်းပါပဲကျွန်တော်တို့ပြင်ထားတဲ့ဟာတွေမှန်သမျှအကုန်ဒီမှာရှိနေပါတယ်ကျွန်တော်တို့ဒီ pattern ထဲမှာရှိတယ်ကျွန်တော်တို့ဒီစာလေးတွေကိုပြင်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ edit with elementor တွေကိုဝင်ပြီးတော့ကျွန်တော်တို့ဒီစာလေးတွေကိုပြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ button တွေကိုကျွန်တော်တို့ forward divider လေးရွှေ့လို့ရပါသေးတယ်ပြီးရင်ကျွန်တော်တို့ဒီစာလေးတွေကိုပြင်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကောင်လေးကို click လုပ်ပြီးတော့ကျွန်တော်တို့ဒီမှာ no about s ဆိုတဲ့နေရာမှာကျွန်တော်တို့ watch video ဆိုပြီးပြင်လိုက်ပါမယ်ကျွန်တော်ဒီဥစ္စာလေးပြင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်မှာရှိတဲ့ test တွေလည်းအတူတူပါပဲကျွန်တော်ဒီမှာ click လုပ်ပြီးတော့ကိုပြင်နေတဲ့စာပြင်လို့ရတယ်ဒီမှာလည်းကျွန်တော်ကိုပြင်နေတဲ့စာပြင်လို့ရတယ်ကျွန်တော်ဒီမှာ view all service ဆိုတဲ့နေရာကိုကျွန်တော်ပြင်မယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီမှာပြင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကိုကြိုက်တဲ့စာကိုရိုက်လို့ရပါတယ် watch all video ဆိုပြီးရိုက်လိုက်ပါမယ်ကျွန်တော်ဒီမှာဒီလိုရိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအောက်မှာရှိတဲ့ကိုကြိုက်သလောက်ဒီမှာပြင်နေတာတွေမှန်သမျှအကုန်ဒီမှာပြင်လို့ရပါတယ်ကျွန်တော်ဒီမှာဖုန်းနံပါတ်ပြင်မယ်ဆိုရင်လည်းပြင်လို့ရပါတယ်ကျွန်တော်တို့ကတော့မြန်မာနိုင်ငံဖြစ်တဲ့အတွက် +95 လို့ပြင်လို့ရပါတယ်ကိုကြိုက်တဲ့ဖုန်းနံပါတ်မှန်သမျှကျွန်တော်တို့ဒီမှာပြင်ထည့်လို့ရပါတယ်ကျွန်တော်ဒီမှာကျွန်တော်တို့ပြင်နေတာတွေကျွန်တော်တို့ရဲ့ဒီဖုန်းနံပါတ်တွေလည်းပြင်ထည့်လို့ရပါတယ်ပြင်ထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာရှိတဲ့ပြင်နေတာမှန်သမျှကိုကျွန်တော်တို့ဒီမှာ click လုပ်ပြီးတော့ကျွန်တော်တို့ပြင်နေတဲ့ဥစ္စာမှန်သမျှအကုန်ပြင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ update ဆိုတာလေးကို click လုပ်ပေးလိုက်ပါအဲဆိုရင်ကျွန်တော်တို့စောင့်ပြင်ထားတဲ့ဥစ္စာကိုဘယ်လိုနေလဲကြည့်အောင်ကျွန်တော်တို့ရဲ့ဒီ website ကိုပြန်သွားပါမယ်ဒီမှာကျွန်တော်တို့ပြင်ထားတာလေးဘယ်လိုနေလဲကြည့်အောင်ဒီမှာကျွန်တော်တို့ပြင်ထားတဲ့ watch video ဆိုတာရှိပါတယ်အောက်မှာကျွန်တော်တို့ပြင်ထားတဲ့ဥစ္စာကျွန်တော်ဒီမှာ watch all video ဆိုတာလည်းရှိပါတယ်ဒီလိုပါပဲကျွန်တော်တို့ဒီ header section ကိုပြင်ဖို့ဆိုရင်ကျွန်တော်တို့ဒီမှာ customize ကိုသုံးပြီးပြင်ရမယ် header section ရဲ့အောက်မှာရှိတဲ့ content တွေကိုပြင်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ edit with elementor နဲ့ပြင်ရမှာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ WordPress website တစ်ခုကိုလွယ်လွယ်ကူကူ theme အသုံးပြုပြီးတော့ကျွန်တော်တို့ရဲ့ WordPress website တစ်ခုကိုလွယ်ကူစွာ design ပြုလုပ်နေကိုကျွန်တော်ပြပြပေးတာဖြစ်ပါတယ်နောက်ကျွန်တော်ရဲ့ဗီဒီယိုမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလို theme တွေကိုအသုံးမပြုဘဲနဲ့ကိုယ်တိုင်မိမိကိုယ်တိုင်ကျွန်တော်တို့ဒီလို website လေးတစ်ခုကိုဘလို့ဟိုဘက်က code editor တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီမှာ editor တွေအသုံးပြုပြီးတော့ကျွန်တော်တို့ရဲ့ဒီလို website တစ်ခုကိုမိမိကိုယ်တိုင်ဘလို့ဖန်တီးရမလဲဆိုတာကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်